Minglawa. Everyone is going through that, so just be wise. Motivation can be ကိုဟာနဲ့ကိုမိုတီဗေးရှင်းပြန်ပေးနေရပေါ့။ဟုတ်ကဲ့ဒါရှိတိုင်းလည်းလုပ်ပြီးဒီမှာဒီလိုဖြစ်နေတဲ့ဒီခါကျတော့ဒါစကံဦးနှစ်ပတ်သက်ပြီးစိတ်ကူးကြီးရောဖြစ်နေတာပါ။ဒါပေမဲ့ဟိုကိုတောက်ထဲမှာမဟုတ်တာဟာကြီးရောဆိုတော့ everyone is going through that ဆိုတော့ just be wise ကိုဟာနဲ့ကိုမိုတီဗေးရှင်းပြန်ပေးနေရပါဘော။ဟုတ်ကဲ့ဒါရှိတိုင်းလည်းလုပ်ပြီးဒီမှာဒီလိုဖြစ်နေတာပြီးကြောင်းလို့ဒီနေ့လေးပြန်လို့ပါတယ်။ကျွန်တော်စကံဝေးပြန်ဝင်တယ်။ပြန်စခါစားပဲရှိသေးရဲ့နော်။နည်းနည်းလေးပြန်စခါစားပဲရှိသေးတဲ့အချိန်မှာအခုကြားအောင်မကြားလိုက်ဘူး။အခုလုံးပြန်ပြောဝယ်သွား။တစ်ခါကျရင်နည်းနည်းလေးပေါ့ဒီ depression လောက်လာပါဘော်နော်။ ငါဘာလို့နေရာလဲမသိဘူးလို့သိရမလား။ဟဲ့မလက်ဖင်ကြလို့ရှိရင်လည်းဒီတိုင်းပဲနိုးထလာပြီးတော့ပါပို့စ်မရှိတယ်လို့ခံစားရတာပေါ့တခါတည်းကျန်ဘလောက်ပဲကိုဟာနဲ့ကိုမိုတီဗေးရှင်းဘလောက်ပဲပြန်ဆွဲယူယူဟိုစိတ်တကြရတဲ့အခေါက်တွေရောရှိရဲ့ပြီးတော့နိုးလာလဲတော့ဒါပဲလုပ်နေရစတေးဟ ோம் လိုက်ပြသွားမယ့်နေရာရရန်လိမိတက်ပိတ်တဲ့နေရာရလည်းရှိတဲ့အတွက်ကြောင့်ကိုဟာနဲ့ကိုဘာမှလုပ်စရာမပြီးဘူးလို့ခံစားရတယ်ပေါ့နော်။အဲ့လိုအချိန်မှာကိုယ့်ရဲ့တခြားဟိုလိုအပ်တဲ့ learning လေးတော့လောက်တော့လောက်တာပေါ့နော်။ဒါပေမဲ့လည်းကိုကလုပ်ချင်တာကကျတော့ဒီအလုပ်ပဲဖြစ်တဲ့အတွက်ကြောင့် ဒါအရင်မရှိနေလို့ရှိရင်လူကနည်းနည်းလေးတော့ကားတော့ကားတာပေါ့။ဟိုဒါကတော့ဟိုဘလောက်ပဲ strong ဖြစ်တဲ့သူဖြစ်ဖြစ်လေဒီအချိန်မှာ depression ကဝင်ဝင်နေတာပဲ။ကိုကိုကိုမနေသေးရမလား။ဟေ့ပြန်ဆွဲခေါ်နေရတယ်။ဘယ်လိုမျိုး။ဒါသူကဒီအတက်ကောင်းပါလိမ့်မယ်။နန်းနေပိတ်တယ်ဒါခရော်လေးလည်းနည်းနည်းပြင်းပြင်းထန်ထန်လေးပေါ့လေ။ဒါဖြစ်လာတဲ့ခါကျတော့ကိုကိုကတော့ဒါဘယ်လိုလေးနေမလဲ။သူ
ရှိတဲ့နယ်လို့တော့ထင်တာပေါ့နော် respect ရှိတဲ့နယ် for example ဟိုကိုသာသူ့နေရာမှာဆိုရဲစိတ်လေးရောထားတဲ့နယ်ပေါ့နော် for example ဟိုကိုကဓပုံရိုက်နေတဲ့သူသိရမလားဟာလူနာတင်သွားရင်ဘာဖြစ်နေ냐ဖြစ်နေရိုးရိုးဖြစ်လို့ကိုကဓပုံရိုက်နေတဲ့သူဖြစ်တော်ညာလဲအဲ့သူတို့နေရာမှာလာခေါ်ဝါခံရတဲ့သူနေရာမှာလာကိုဆိုလို့ရှိရင်ရောဘယ်လိုခံစားရမလဲဒီလိုဒီလိုမျိုးကိုပေါ်ဟိုကိုယ့်ပတ်ဝန်းကျင်ကလောက်တဲ့အပေါ်မှာပေါ့နော်အဲ့လိုမျိုးလေးဖြည့်တွေးပေးရဆိုလို့ရှိရင်တော့လဲအရာအလုံးအဆင်ပြေသွားမယ်လို့ထင်ပါတယ်အဓိကဟိုဒီ case ကလည်းအရင်ကြီးတာကိုကိုဗစ်ကြီးရတယ်ဒါနိုင်ငံတကာမှာလည်းဖြစ်နေရတာဆိုတော့လူတွေကကြောက်ကန်ကန်ပြီးတော့ဟိုတချို့ຢာလေးကိုလုံနေကြရလို့ထင်တယ်အစီအနေနဲ့အဲ့ဒါလေးကိုနည်းနည်းလေးဟိုတယောက်နဲ့တယောက် respect ထားပြီးတော့ private ဟိုဒီယောဂါကြီးဖြစ်တယ်ဒါမှမဟုတ်စောင့်ကြည့်ခံရတယ်ဆိုတာနဲ့တော်တော်လုံလောက်နေပြီပါ14ရက်စောင့်ကြည့်ခံရမယ်21ရက်စောင့်ကြည့်ခံရမယ်အဲ့ဒါနဲ့တော်တော်လုံလောက်နေပြီအခုလိုအချိန်မှာဟိုမလိုအပ်တဲ့ publicity ပြောရမယ်ဆိုလို့ရှိရင်အင်စီရိုးလို့ဆိုလဲဒီလိုလုံးနေပြီမဲ့အဲ့လိုမျိုးဖြစ်ခဲ့လို့ရှိရင် publicity လိုချင်မှာမဟုတ်ဘူးကိုဟာနဲ့ကိုဟိုကောင်းကောင်းလေးပဲကြိတ်ဖြည့်ရှင်းခြင်းနဲ့ကို family နဲ့ကိုသိရမလားကိုစိတ်ကိုအကောင်းဆုံးမြင့်တယ်မဲ့အဲ့လိုပဲဖြစ်ရှင်းတဲ့အတွက်ကြောင့်ဟိုမီဒီယာပေါ်တက်လာတာပါလားမလို့အလားအတဲ့အရာတွေ Facebook ပေါ်တက်လာတာကိုမျက်နှာကြီးနဲ့ကြတော့လဲဒါတိတ်တော့အဆင်မပြေဘူးလေနော်ဆိုတော့အဲ့တယောက်တယောက် respect ရှိတာတော့အကောင်းဆုံးပေါ်ဒီချင်းနေမှာဖေးမကူညီဖို့လိုအပ်တယ်လို့ထင်ပါတယ်မပါဘူးဒါပေမဲ့ဒီချိန်မှာမဖြစ်ချင်ဆုံးပဲဘာမှမဖြစ်ချင်တာနည်းနည်းလေးပြောမယ်ဆိုအဲကွန်အရန်တင်ပြီးကြိုက်လို့နှာစီချောင်းဆိုးတာအစားမဖြစ်ချင်ဘူးမဘလို့လဲဆိုတော့တစ်ခုဖြစ်လို့သိရမလားခေါ်ွားရဲဆိုလို့ရှိရင်လည်းမတက်နိုင်ဘူးလေနော်ဆိုတော့ဟိုအကောင်းဆုံးကိုကျဲမာကြီးလိုက်စားရဲအကောင်းဆုံးကိုနေရဲအခုချိန်မှာဆိုအမေဆိုပြောတယ်လေနင်းနဲ့ဝိတ်ဒီပါချရတယ်ပါမလုံးနဲ့နော်စားရဲကြိုက်တော့စားပြီးလို့ရှိရင်ကောင်းမမွန်နေတည်ရမလားဟိုဒီချိန်မှာဒါဝိတ်ချရမယ့်အချိန်မဟုတ်သေးဘူးဒါရဲလောက်ရမယ့်အချိန်မဟုတ်သေးဘူးကိုဟာနဲ့ကို exercise လေးကောင်းမွန်လေးလုပ်ပြီးတော့ပုံမှန်အချိန်လေးပေါ့နော်အားကိုပြောမယ်ကိုခံအားကိုမနှဲတင်နေရမယ့်အချိန်ပေါ့နော်အဲ့ဒါလေးတခုတော့သတိထားမိရအဲ့လိုပဲလုပ်နေရပေါ့ဟိုဖြားနာရပါမဝင်အောင်လို့မဖြစ်လည်းမဖြစ်ချင်ဘူးတခုဆိုလို့ရှိရင်လည်းအဲ့ဒါအယူတွေးဝင်တွေးနေတာ risk ကိုလေတီးဟုတ်ဖြတ်တန်းမှုပေါ့ဘယ်လိုမျိုးဖြတ်တန်းဖြစ်တာလဲ
ဒီမှာလည်းတောက်လက်လက်ပိုင်းကြီးပြီးသွားရည်ရော stay home ဆိုပေမဲ့အင်စီတို့သွားစရာရှိတဲ့နေရာလေးရတော့သွားရမှာပဲလေနော်သွားရမယ်ဆိုတော့လုံးဝကြီးအိမ်ထဲမှာကြီးပဲနေနေလို့ရှိရင်ကြတော့လေလူကနည်းနည်းကောက်ချင်တယ်လို့ဖြစ်တာဟုတ်ဒီတိုင်းကြီးလှောင်နေရတော့ဟာဝါကြီးကအရင်စိုးနေတယ်လို့ခံစားရတော့လေကိုကလည်းကိုလှုပ်ရှားရှိရလေးတော့လှုပ်တယ်အဲကကကကနဲ့လှုပ်တယ်ကွာသွားရရှိရသွားရလှုပ်ရှားရှိရလှုပ်တယ်ဒါပေမဲ့ဟိုအဲ့လိုပါပဲအရင်ကြီးဟိုကို restrict လုပ်လိုက်တာတော့မရှိဘူးဒါပေမဲ့ဟိုလူထူတဲ့နေရာတွေတော့လည်းမသွားဘူးဒါအစောကြီးတဲ့အင်စီတို့ကအဲ့လိုနေရာတွေမသွားတာဆိုတော့လေအခုလည်းသွားချင်နေရာမရှိတော့ဘူးလေဆိုတော့လေကကတီပဲပေါ့ဒီကလာမှာပေါ့သူ့ဆိုတာငွေကြေးဝိုင်းဆိုင်ရာနဲ့ပတ်သက်ပြီးစီစစ်သုံးဆက်ဖြစ်တယ်ဆိုပြောကြတယ်တောက်တော့ကတစ်နှစ်ပြီးတော့မယ်ဒီလုပ်ရှိတာအဲ့ Fine ကပတ်သက်ပြီးတော့အင်စီတို့ကြတယ်ပေါ့ကိုကိုရဲကိုစီစစ်အုံးစီစစ်တော့စီစစ်တာပဲဒါပေမဲ့လေအတုံးစိတ်ကမလျော့သွားဘူးဒါဘလောက်ပဲစီစစ်နေစီစစ်နေဟိုသူ့ရဲ့ပုံမှန်ပေါ့နော် daily ထွက်တဲ့ဝင်ဟွာထွက်ငွေဆိုတာရှိပြီးသားလေပြီးတော့ဟိုဝင်ငွေပေါ့နော်ပြောမှန်ပုံမှန်ရှိနေတဲ့အချိန်မှာဆိုတော့အဲ့ဒါတွေကမသိတာပဲမဲ့ဟိုကာလာတစ်ခုလည်းနည်းနည်းကြာသွားတဲ့အချိန်မှာပြီးတော့ဟိုလည်းနည်းအချိန်နည်းနည်းကြာသွားတဲ့အချိန်မှာကျွန်တော်လည်းသိတာလားလေထွက်တဲ့ဟာနည်းနည်းလေးထွက်လို့ရှိရင်ကိုကစိတ်တူနေတာပြောမှန်ဆိုခိုင်းဒီလောက်လောက်အမောင်းလေးကိုကိုကထားလိုက်ပါသိရမလားဟိုပေးလိုက်ပါဆိုလို့ကျွန်တော်အခုချိန်မှာလေဟွန်းတိုင်းရစေးကြည့်လိုက်တာလို့မျိုးပေါ့နော်နည်းနည်းစိုက်ကိုတွေဖောက်လာသိရမလားအဲ့လိုလေးတော့ရှိတယ်ဒါပေမဲ့အဲ့ဒါလွယ်ပြီးတော့ကျွန်တော်ကတော့အဆင်ပြေပါတယ်အဲပုံမှန်ထက်တော့ပို့ပြီးတော့ဟိုရှော့သုံးတင်တယ်လို့တော့ထင်တယ်ဘာဖြစ်လို့လဲဆိုတော့ဒီအရကြီးကဘလောက်ကြာမလဲဆိုတော့လေကိုမသိနိုင်တဲ့အတွက်ကြောင့်ပေါ့နော်ဘလောက်ကြာမလဲဆိုတော့မသိနိုင်တာမှထပ်စားလို့ရှိရင်အဆင်ပြေသွားတယ်ဆိုလို့ရှိရင်တော့မှအလုပ်တရပုံမှန်အတိုင်းပြန် run နိုင်မလားဆိုတော့ကိုမေမသိနိုင်ဘူးပေါ့နော်အဲ့တော့ဟိုအတိုင်းနာတစ်ခုတည်းတော့မလိုရတဲ့ဟာတွေတော့အင်စီလက်မဝဲဘူးလိုမျိုးဝေစားရပါရဲ့ဆိုလို့ရှိရင်မလိုရရင်မွဲခွားနဲ့ကိုအဆင်ပြေပြေနေတယ်။အမ်ကျန်တဲ့ဟာတော့အဲ့လောက်ထိတော့ဟို cost ကတော့မရှိပါ AC ပါ။ဒါကတော့မှဆိုပလေရမျိုးကြီးဆက်ပဲဆောင်တော့ပြတ်တော့။စားတော့တူကြီးမေးစရာမလိုအစားတော့အစားတော့ရဲ့တခါရကျလို့ရှိရင်လိုဝိုင်းလေးပါလေးတောက်ဖြစ်တယ်ဆိုလို့ကျွန်တော်ဝိုင်းပေါ့ဆို stay home ဆိုတော့နည်းနည်းဟိုပြင်းလာရပါရှိရဲဆိုတော့တကယ်ချင်းနည်းနည်းဟိုတောက်ချင်တယ်ပျော်ပါချင်တယ်ဆိုလို့ရှိရင်ကြတော့လေဒီလိုပဲပေါ့အိမ်မှာပဲခြေကြဆိုတော့ဝိုင်းဝိုင်းလေးရတော့ကိုယ်အတွက်ညှိနှိမ်တာပေါ့တိုက်တာဝိုင်းကြိုက်လားဆိုတော့ဟိုတွေးလို့ကောင်းတယ်ပြီးတော့ဟိုကျမရင်းနဲ့လည်းညှို့တယ်လေဆိုတော့ကြိုက်ပါတယ်ပြီးတော့အိမ်မှာနေနေရဲ့အချိန်ဆိုလို့ရှိရင်တော့ဒါနည်းနည်းတော့ဟိုစိတ်ပြေလက်ပြောက်ပေါ့ဝိုင်းတောက်တဲ့အချိန်မှာဘူတောင်းရမျိုးကြီးပြည့်ဖြစ်ပြီးသင်္ခါတက်တာတိကဝိုင်းတောက်တဲ့အချိန်မှာအလုပ်ကြောင်းဆွေးနွေးဖြစ်တာများတယ်ဘာလို့လဲဆိုတော့သူစဉ်းစားလို့လည်းကောင်းတယ်သူ့အနေနဲ့ဟိုအစဉ်လဲပြည့်တယ်နည်း idea ပို့ထွက်တယ်လို့ခံစားတယ်ဒါငွေကြီးနဲ့ပတ်သက်ပြီးတော့ပေါ့ဒီချိန်တော့ဒါကိုဝင်ခဲ့တဲ့ချိန်တော့ကာလာပေါ့စက်သုံးဆွဲတဲ့နှုံးထားတယ်အခုက6လ5လောက်လည်းရှိပြီးလုပ်ပြီးလည်းမလုပ်အောင်နားထားတဲ့ကာလာမှာပေါ့ဒါငွေကြီးတန်ဖိုးဘူးကလေးပို့ပြီးနားတယ်လားอ๋อไอ้น้องว่าဆိုလို့ရှင်ချို့မလို့အတိတ်နေရာရဲ့မှာနေ3ဝီဝါးရပါရှိရယ်လေအရင်လည်းယူမဆိုင်อ๋อရရအလုတ်ကပြင်ရမှာပဲအလုတ်ကပြင်ရမှာပဲဆိုရဲစိတ်နဲ့အမြဲတမ်းအဲ့လိုမျိုးဟိုအဲ့လောက်ထိ worry မဖြစ်ခဲ့ဘူးပေါ့เนาะအခုဒီ covid အချိန်မှာစာပြီးတော့อ๋อလို့ဘသူထင်ခဲ့မှာလဲเนาะဒီတိုင်းတောက်လျှောက်ကြီးမှာအလုပ်တွေမလုပ်ခနဲ့ဟိုမလုပ်ထိုင်နိုင်မယ်လို့ဘသူကမထင်ထားခဲ့ဘူးလေဆိုတော့ဒါကတော့ very good lesson ပါကောင်းပါတယ်ဖြစ်သွားပါတယ်ပြီးတော့ချိန်တန်လို့ရှင်ပြန်လုပ်လို့ရှင်လည်းကိုတတ်မိုးထားတတ်သွားတာပေါ့အမှန်ဆိုလို့ရှိရင်ပတ်စံအရင်300နဲ့ပါလာပြီ။ဘယ်လိုမျိုးကြီးလေ a big spender တော့မဟုတ်ဘူးအင်စီကအရင်ဟိုသူ့ဟာနဲ့သူ့ထွက်ငွေနဲ့သူတော့ရှိတာပေါ့နော်။ချုံလို့ရတဲ့ထွက်ငွေတော့ရှိတာပေါ့။ဒါပေမဲ့ဘယ်လိုအရင်ကြီးအတုံးကြီးရဲ့ထဲမှာတော့မပါဘူးအင်စီ။ဘယ်လိုလဲကက်စီနိုရဲ့ထဲမှာပါလား။မပါဘူးကက်စီနိုရဲ့ထဲမှာအင်စီကကြတော့လေအဲ့လိုဟိုတိကအဝတ်စားတွေပါတယ်အဲ့လိုမျိုးဝယ်ရတာပေါ့နော်။ခြေကြီးကြီးပေးဝယ်လို့ရှိရင်ကြတော့နှမျောတက်ပြီးတော့လေကိုယ့်ရဲ့ပျော်ရွှင်မှုပေါ့ for example trip တွေပါတယ်သွားတယ်အဲ့လိုကြီးကြတော့နေရာမှာတုံးတယ်ကိုယ့်ရဲ့ပျော်ရွှင်မှုအတွက်ပေါ့နော်ကိုယ့်ကိုပျော်ရွှင်စေမယ့်အရာဆိုတုံးတယ်ဒါပေမဲ့အဲ့လိုအဝတ်စားတွေပါတယ်ကြတော့အဲ့လောက်ထိမရှိသလိုပဲအဲ့လိုမျိုးဟာကြတော့နှမျောတယ်အကြီးကဒီပတ်စံကိုကိုယ်ဘယ်နေရာမှာတုံးနေလဲပုံမှန်မဟုတ်ဘူးတည်းအမှန်နှမျောနေတဲ့အချိန်မှာကြတော့ကက်ပြီးတော့နှမျောနေပြီးတော့မနှမျောနေတဲ့နေရာမှာကြတော့အားထားလိုက်ပါဒါပျော်ဖို့အတွက်ပဲဆိုပြီးတော့အဲ့လိုမျိုးလည်းရှိတယ်ဆိုတော့ဒါ balance chain နေရတာပေါ့ဒါကဒီနေ့ဟိုကိုသေးတင်ထားတယ်တွေ့ရခီးသွားခြင်းကြီးရပေါ့အိမ်ထဲမှာပဲသူအဲ့တောင်းနဲ့ပြောပြပါနည်းနည်းညိန်တော့ကမသွားလိုက်ဘူးဆိုတာသူများရဲ့လိုမျိုးသွားတယ်သွားတာကိုထပ်သွားခြင်းလားအင်းစီကတလားတစ်ခါလောက်ခီးမထွက်ရလို့ရှင်မနေနိုင်ဘာလို့ဆိုခီးကအင်းစီတို့က motivation ပဲ motivation ဖြစ်တဲ့အတွက်ကြောင့်အဲ့လိုခီးသွားပြီဆိုလို့ရှင်သူကပေါ်ပါရဲ့လက်ဆက်တဲ့အဲ့လိုမျိုး creation အသစ်တွေရတယ်ပေါ့ကိုအဲ့လိုမျိုးကြီးတနေရာထဲမှာလှောင်ပိတ်ပြီးနေရတဲ့အတွေ့အယူမကြိုက်ဘူးလွတ်လပ်ပြီးတော့ရှောက်သွားနေရတဲ့ဟာကိုကြိုက်တဲ့အတွက်ကြောင့်လေဟိုခီးလာတစ်ခါမသွားရလို့ရှိရင်သူကနည်းနည်း down လာတယ်အဲ့လိုမျိုးပေါ့ဒါပေမဲ့အရှိမလည်းသွားလို့ရတော့ကလည်းသွားထားတာပါပဲဒါပေမဲ့ထပ်သွားခြင်းတာ covid နဲ့ပြန်နေသွားမယ်ဆိုလို့ရှိရင်ပေါ့လေသွားခြင်းတို့နေရာတွေရာပဲညာများဖြစ်နေတယ်
အများကြီးပဲအဲ့ဒါတော့ဒီအတွက်လို့မရအောင်အများကြီးမှအများကြီးပဲ list လုပ်ထားတယ်တစ်ခုပြီးတစ်ခုတနေရာပြီးတနေရာသွားမှာအဲ့ပေါ့အခုဒီကာလမှာနည်းနည်းလေးကိုဗစ်မတိုင်ခင်မှာလည်းနည်းနည်းအခြေသတင်းလေးပေါ့လေ online မှာသတင်းလေးပြန်တက်လာကြည့်ရတယ်ဒါငင်းလူနဲ့ပဲလို့ပြန်ပြောနေရပြီလေကြည့်ရတယ်ပေါ့ export တွေရောကိုကိုတိုင်ရောတွေ့မိတာပေါ့အဲ့ဒါနည်းနည်းပတ်သက်ပြီးလည်းပိတ်သက်ကသလိုဆိုလို့ထင်နေကြတယ်မရှိဘူးအဲ့ဒါလေးလည်းသိကြတယ်ပေါ့ဘယ်သူနဲ့မှမတွေ့ပါဘူးကျမအရှိရ AC ပါမဟုတ်ပါဘူးပေါ့ကျမမဟုတ်ပါဘူးပေါ့အဲ့ပေါ်ပုံလေးကတော်တော်ကြာခဲ့ပါပြီအဲ့ပုံလေးကလေEDM ပွဲတစ်ခုမှာပေါ့နော်ရိုက်ထားတဲ့ပုံလေးတခြားပုံလေးလည်းအများကြီးပါ AC လည်းတွေ့လိုက်တယ်ဘာလို့လဲဆိုတော့ဟိုတက်တက်ချင်းမှာကျသူတို့ကလာလာပို့ရဲ့လေ AC ကိုသူတို့လည်းကြောင်သွားဟုတ်လားပေါ့ဟုတ်လားပေါ့အော်မဟုတ်ပါဘူးပေါ့တကယ်မဟုတ်ပါဘူးပိတ်သက်တွေကအဲ့လိုမျိုးလာနေတဲ့အချိန်မှာပိတ်သက်တွေကဘယ်လိုမျိုးလေးပြန်ပြောင်းပြန်ပြစ်တာမျိုးရှိတာပေါ့။ကျွန်တော်ပြောပြပြဖို့ဘာလို့လဲဆိုတော့တော်တော်များများတော့တည်ပါတယ်။တည်ပါတယ်ဆိုတော့အရင်ရှင်းပြစရာတော့ trade တူကမလိုဘူးပေါ့နော်။ဟိုပြီးတော့ဟိုပြက်သွားတာလည်းတိကျတယ်ဆိုတော့လေ။ဒါပေမဲ့တချို့တွေကတော့တကယ်ထင်တာတော့ဒါတကယ်ထင်တာဆိုတော့တော်တော်လည်းမပြောပါဘူး။ဒါပြောပြီးသွားပြီပဲဟာကြီးကို။ဒါအဲ့လိုပြီးပြီးသားချီပေါ့လေပြန်ပေါ်လာဒီကလာမှမပြန်ပေါ်လာတော့ဘာကြောင့်လို့ဖြစ်ပြီးလဲအဲ့ဒါလည်းမသိဘူး။အေးစိလာအကြောင်းရင်းတော့ရှာတော့ရှာနေရပါဗျာဒါပေမဲ့တီယူရုပ်တရက်အေးကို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 လည်း surprise တော့ဖြစ်သွားတယ်ဟဲလို့တီယူလားအော်လို့တက်လာမယ်ဆိုလို့ရှိရင်တော့ဒီအကြောင်းတက်လာမယ်လို့မထင်ထားဘူးပေါ့နော်အဲ့လိုမျိုးလေဟိုအဲ့လိုလေဆိုတော့ relationship ကလည်းအဲ့ဒါပြီးသွားတဲ့အချိန်မှာလည်းဟိုထားထားတဲ့သူတွေရှိရဲဆိုတော့လေအေး previous ကတယောက်အကြောင်းကိုတက်လာမယ်လို့လုံးဝမထင်တာဒါ unexpected ဖြစ်သွားတာပေါ့နော်ใช่ๆนี่ปัดตัดไปแล้วก็ใช่มาแล้วโอเคก็ไปก่อนดิแน่ๆชื่อก็ชื่อเลยด้วยกูอะกูเฉยเมยเหรออ่ะชื่ออ่ะเตี่ยวแค่ขึ้นนี่มาอ่ะเตี่ยวแค่ขึ้นนี่มาบ่ดูอ่ะดิโอ้ล่ะอืออะกูไม่ชื่อดิอะกูไม่ชื่อหรอกบ่ชื่อแล้วบ่ชื่อบ่หอบอะล่ะดิล่ะလိမ့်တော့မဟုတ်ဘူးတိလားအိမ်ဆက်ပုံမလဲနေမယ်တကယ်ပြောတာအပြိတက်ကနောက်ဆုံးနောက်ပိုင်းမှာအချီအိအောင်းနဲ့ပတ်သက်ပြီးတိတ်မပြောတော့ဘူးဆိုတာအမအခုမေးလိုက်လို့ရှိရင်အိစီရှင့်ရင်ရှင့်နေလိမ့်မယ်ကွာနောက်တစ်လားလောက်ကြာပါလို့ရှိရင်အိစီမရှင့်ရင်လည်းမရှိတော့ပြီးရင်လည်းထပ်ရှင့်ရင်လည်းရှိအောင်မယ်အဲ့လိုမျိုးဖြစ်နေရဲအဲ့လိုကြီးဖြစ်နေတော့လေလူကဟိုမပြောချင်တော့တာကွာဘာလို့လဲဆိုတော့ကိုအယူကြီးဖြစ်နေရလေသိရမလားကိုကအယူကြီးဖြစ်ပြီးတော့လေဟုတ်လိုက်မဟုတ်လိုက်မဟုတ်လိုက်ဟဲ့ရှင့်ရှင့်ဟုတ်ကောဟုတ်ရလားမသိဘူးခုနအင်တာဗျူးရဲ့မှာကျွန်တော်ဖြည့်ထားတယ်ဒီအင်တာဗျူးရဲ့မှာကျွန်တော်မရှိတော့ဘူးဆိုတော့အဲ့လိုမျိုးပေါ့နော်အဲ့တော့တယောက်တည်းဖြစ်လိုက်မှဖြစ်လိုက်ဖြစ်နေရဲဆိုတော့အတိုင်းပဲအခုတော့တကယ်တယောက်တည်းပဲနေဖို့ဆုံးဖြတ်လိုက်ပါပြီအခြေပေါ်လေးအဲ့လိုမတိမငင်ဖြစ်နေတာကိုဘာကြောင့်လဲသိတယ်ဒါကိုကကြီးများလို့လားဒါမှမဟုတ်ကိုစီတိုင်းအခြေလေးတွေကအဲ့လိုဖြစ်နေတာအဲ့ဒါကိုကကြီးများကြီးရောများမှာပေါ့တော့ကိုကိုတမလားကိုချစ်သူယူရတာပဲကြီးမများလို့တော့မရဘူးလေဒါပေမဲ့ဟိုဘယ်လိုပြောမလဲအပြည့်စင်စားနေရအခုအချိန်မှာ thinking time ပေါ့နော်ကိုကပဲဖြစ်နေတာလားကိုကပဲဖြစ်နေရလဲမဟုတ်ပါဘူး I'm a good person မာသိရမလား and I'm a good girlfriend ဘာလို့အဆင်မပြေနေရလဲဆိုတာလဲ final လဲဟိုတွေးရောနည်းနည်းတွေးမိရယ်ပေါ့နော်ဟိုဘက်ကလူကပြဿနာဖြစ်တာလားကိုကပြဿနာဖြစ်တာလားဆိုတော့နည်းနည်းတော့တွေးရောတွေးရမယ်နော် relationship တစ်ခုအဆင်မပြေဘူးဆိုလို့ချင်းဘာကြောင့်လဲဆိုတာဒါပေမဲ့ AC ကတော့ဟိုကိုဘက်ကလို့တော့မထင်ဘူးပေါ့နော်ဘာလို့ဆိုတော့ဟိုဒါအခြေအနေတစ်ခုကြောင့်လို့ပဲထင်ပါတယ်အခြေအနေတစ်ခုကြောင့်အဆင်မပြေတော့ဘူးဟိုကိုတွေးခဲ့တဲ့သူကိုလည်းကိုအပြစ်မတင်ခြင်းဘူးဒါပေမဲ့ဟိုကိုကိုလည်းပြင်တင်ကြအောင်အဲ့တော့ကြာချပေးလိုက်တယ်ဒါပေမဲ့ဟိုနောက်ဆုံးရလာတဲ့ result ကဘာလဲဆိုတော့ AC က relationship နဲ့အဆင်မပြေတာဖြစ်နေမယ်အဲ့လိုမျိုးပေါ့နော်ပြောလိုက်မယ်ဆိုလို့ရှင်တော့ AC ကိုနိုင်ကိုကဒီ relationship ဆိုတဲ့အရာကြီးနဲ့အဆင်မပြေတာဖြစ်နေမယ် AC ကိုရန်ကပေါ့ပေါ့ပေါ့ပါပဲနေတတ်တဲ့ lifestyle ဖြစ်နေမယ်အဲ relationship တစ်ခုဝင်လာပြီးအကြ ాయి တီးခတ်နိုင်နေဆိုလို့ရှင်တော့မှအရင်အဲ့လိုမျိုးဟိုပြောမယ်ဆိုလို့ရှင်အဲ့ဒီရဲ့ချုံနောင်မှုအဲ့ဒီရဲ့ဒဏ်တွေကိုအကြာကြီးမခံနိုင်တော့ဘူးခဏတာအဲ့လူကိုချစ်တယ်တန်ရုံးစင်ရှိရဲဆိုလို့ရှိရင်တော့သူ့နားမှာသူ့စိတ်ကြိုက်လေးနေပေးလိုက်မယ်ပေါ့နော်ဒါပေမဲ့အရင်အကြာကြီးတော့ဖြစ်မှာမဟုတ်ဘူးအချိန်တန်လို့ရှိရင်တော့ကိုယ့်ရဲ့လွတ်လပ်မှုကိုကိုကြိုက်တယ်တနေတတ်တယ်ကိုခီးရီသွားခြင်းနဲ့ကိုလှုပ်ခြင်းနဲ့အဲ့လိုမျိုးကြီးအရင်ဟိုတစိတ်ရှိသိရမလားဟိုဖော်မကိုင်းတိုင်းကိုင်နေရမယ့်ဟာကိုလည်းမလိုခြင်းဘူးပြီးရ relationship ဟိုတယောက်နဲ့တယောက်ကြားမှာ trust ဆိုတာလည်းရှိဖို့လိုအပ်သေးတယ်လေဆိုတော့ဟိုအများကြီးပဲတိဆောက်ရမှာကြီးကကို့အတွက်ကိုလိုလူတယောက်အတွက်ပေါ့နော်ဒီ relationship ဆိုတဲ့အရာကြီးအရင် responsibility ညာချင်းနေမလားလို့လေအဲအဲ့လိုမျိုးတက်လိုက်တော့တယ်
အရင်ငါအချိမကမကောင်းဆိုပြီးကိုကိုမတွေးပဲနဲ့လေငါတယောက်တည်းဖက်တန်းဖို့ငါမွေးဖွားလာတာပဲငါတယောက်တည်းခီးရီသွားမယ်တယောက်တည်းအမေဆိုလည်းပြောရယ်လေဘာလို့မှလဲဟီးစားရခဏခဏထားပြီးအသေးလေးကွယ်ပြီးဘာလို့ညာလဲနေနဲ့ခဏခဏမေးရသူဆိုလို့ရှိရင်အင်းစီအရန်ဝုံးတာအင်းစီကဘာမှမဝုံးအင်းစီအင်းစီအမေပဲဝုံးတာအသေးကွယ်ဖို့အတွက်မြန်မာနိုင်ငံကိုရောက်လာမှာမဟုတ်ဘူးနော်တဲ့သိရမလားအလုပ်တွေလုပ်မယ်ပြောမယ်ခီးကြီးထွက်လိုက်စမ်းပါအာသူကလို့ကဘာပဲပတ်တယ်ဘာမှအများကြီးလုပ်ဆံမလို့သိရမလားပျော်လိုက်မယ်အခုချိန်မှာတဲ့ဒီဟိုယောဂလေးလည်းဖြစ်နေတော့ကိုကသိရမလားဒီမှာ stuck ဖြစ်ပြီးတော့ကိုမှတခြား opportunity မရှိဘူးဆိုပြီးတော့ဖြစ်နေလို့ဒါဒါကြီးကိုပေါ့နော်ဟိုပြန်ခန်းစားနေရပေါ့တကယ်တော့ဟိုထွက်ပေါက်တာရှိရယ်စိတ်ထွက်ပေါက်တာရှိရယ်ခီးပါတော့လုပ်ရမယ်ဆိုထွက်ပလိုက်တယ်ဘာမှခန်းစားနေမှာမဟုတ်ဘူးပျော်အောင်ပျော်နေဦးမယ်ညည်းတောက်ထဲနေတောက်ထဲနေရတဲ့ feeling ကိုပဲတဲ့နေအရင်ဆုံးနဲ့ဟိုတိုင်းကြည့်စမ်းပါပြောရလဲဟုတ်တာပဲလို့အချင်းနဲ့ပတ်သက်တဲ့ခံယူချက်ကဘာလို့ရှိတယ်ခံယူချက်ဆိုတာအင်းစီလဲလည်းမတိုင်းပြောမယ်ဆိုရင်ကျဲ့ပြန်လုံးအာကြီးပါတယ်အကြီးချစ်ကြီးအစ်စ်ဆိုတဲ့အရာကြီးကကိုလည်းမတိုင်းပြောမယ်ဆိုနားတော့တိတ်လည်မနေဘူးလေနော်အခံယူချက်ကတော့အခုနဲ့နောက်ကပြောင်းတော့ပြောင်းနေတာပဲဆိုတော့အင်းစီကဘယ်လိုခံယူလဲဆိုတော့ချစ်တာကြီးကအရင်အရေးကြီးတာမကြီးတာကိုမသိတော့ဘူးဒီလားဟိုအစားတော့ကကျတော့အချစ်ကိုအရေးကြီးလို့ထင်နေတယ်အော်ကိုချစ်ကကိုချစ်တဲ့သူနဲ့အတူတူရှိနေရရင်ပျော်နေတယ်ဒါပေမဲ့နောက်ပိုင်းမှာ relationship တစ်ခုကိုအဆင်ပြေအောင်လုပ်ဖို့တော့အချစ်နဲ့ပဲမလုံလောက်ဘူးလေနော်ဟိုချင်းတယောက်နဲ့တယောက်ချစ်နေုံနဲ့တယောက်နဲ့တယောက်ကိုပျော်ရှင်အောင်လုပ်ပေးနိုင်တာမဟုတ်ဘူး။အရင်ချစ်ကြတဲ့အဆုံးတွဲရည်လည်းအရင်ဆင့်ညစ်ပြီးတော့တယောက်နဲ့တယောက်ချစ်တာချစ်ကြရလေနော်။ဆင့်ညစ်ပြီးတော့ဟိုဟိုဘယ်လိုပြောမလဲ။အရင် stress များပြီးတော့ဟိုငိုယိုနေရတဲ့သူတွေလည်းအများကြီးရှိရပဲဆိုတော့အဲ့စီအနေနဲ့ကဘယ်လိုလဲဆိုတော့ relationship တိုင်းလည်းဒါပျော်တာမဟုတ်ဘူးပေါ့နော်။အချစ်ရှိတိုင်းလည်းပျော်တာမဟုတ်ဘူး။အဓိကဟိုကိုပျော်ရှင်မှုကိုကိုဖန်ကိုပျော်ရှင်မှုကိုဖန်တီးပေးနိုင်တဲ့သူပေါ့နော်။အဲ့ဒါတော့နားလဲပါပါလဲဆိုတော့လေလူတွေကကိုချစ်တဲ့သူဘာလို့မရွေးပဲနဲ့လေ။ကိုယ်ပျော်ရှင်ပေးနိုင်တဲ့တော်ပျော်ရှင်အောင်လုပ်ပေးနိုင်တဲ့သူပဲရွှေွားလဲဆိုတော့ဟိုနောက်ပိုင်းမှနားလဲွာတော့ဘာလဲအစပိုင်းတော့ကျတော့ကိုချစ်တဲ့သူဆိုလို့ရင်မလို့ရွှေမှလဲလို့ဘာလို့တင်မှာကိုကချစ်မှပဲအချစ်ဆိုရဲချစ်တချစ်တလုံးလေးပဲပြောရတယ်သိရမလားချစ်လို့ရှိရင်တော့ငါတွဲကွာဒါပေမဲ့အခုကျတော့လေဟိုကိုပျော်ရှင်အောင်မိမရဲ့တော်တော်များများလေရှိရပဲလေကိုပျော်ရှင်အောင်လုပ်ပေးနိုင်တယ်ကိုချစ်တဲ့သူကကိုပျော်အောင်မထားနိုင်ဘူးကွာဒါပေမဲ့ကိုအရင်တိတ်မချစ်တဲ့သူကကိုပျော်ရှင်မှုတွေအများကြီးပေးနိုင်တယ်ဆိုလို့ရှိရင်တော့အဲ့လောက်မချစ်ပေမဲ့လေကိုကိုပျော်ရှင်တရားအောင်လို့ဘေးမှလို့ထားရတဲ့သူနောက်ပဲတိုက်သွားမှာပဲလေဒါကတော့အမှန်တရားဘာလို့ဆိုတော့ဘသူကဟိုထိုင်ပြီးတော့စိတ်ဆင်းရဲခံနေမှာလေနော်ငါဒီလူတော့ချစ်တယ်ဒါပေမဲ့ငါစိတ်ဆင်းရဲခံမယ်ဆိုတာဟုတ်တော့မဟုတ်သေးဘူးလေနော်အဲ့ဒါဆိုနောက်ပိုင်းမှာဒါကိုချစ်တယ်ဘာကြီးမစင်စားတော့ပဲနဲ့ဒါကိုပျော်ရှင်သေးသူပဲဟိုအဲ့လိုမျိုးလည်းမဟုတ်ပါဘူးဒါအိမ်စီနားလေသွားခဲ့ပြီဆိုတာပဲပြရဘာလို့ဆိုတော့ချစ်တဲ့သူနှစ်ယောက်တွဲတိုင်းလဲပျော်ရှင်တရားရဲ့ relationship တစ်ခုမရနိုင်ဘူးဆိုတာကိုနားလေသွားတယ်လို့ပြောတာအင်းတော့ကျတော့ဟိုအရင်ကကျွန်တော်ပြပြနာပါလဲဆိုတော့ကိုကချစ်တယ်ဆိုလို့ရှိရင်ကိုချစ်တဲ့သူကကိုကိုပြန်မချစ်လို့ရှိရင်တော့လည်းဒုက္ခတစ်ခုပဲလို့ဒါပေမဲ့ဟိုကိုချစ်ကိုကိုကျတော့ချစ်ပြီးတော့ကိုကလည်းသူများကိုအဲ့လူကိုမချစ်လို့ရှိရင်ညာလည်းဒုက္ခတစ်မျိုးပဲဆိုပြီးအင်စီပြောခဲ့ဘူးလားရှိရယ်လေအဲ့တုန်းကကျတော့ဩဒါမှမဟုတ်ကိုချစ်တဲ့သူကိုလည်းကိုချစ်တဲ့သူကလည်းကိုကိုပြန်ချစ်တယ်ဆိုလို့ရှိရင်ညာဒါကတော့ amazing ပေါ့နော်ဒါကတော့စုံခဲ့တယ်ဒါကတော့အရင်ကကန်ကောင်းတဲ့အတွဲတွေပေါ့နော်ဆိုတော့တယောက်မဟုတ်တယောက်ကတော့ပို့ရဲကွာ relationship မှာဟုတ်တယ်မလားဟိုမျှတာတဲ့အချစ်ဆိုတာမရှိဘူးတယောက်ကတော့နောက်တယောက်ကိုပို့ပြီးတော့ချစ်လိုက်မယ်ပို့ခ ्यू ဆိုင်လိုက်မယ်ဆိုတော့တယောက်ကကျတော့ပေးဆက်ရမယ်တယောက်ကကျတော့ဒါရယူတာပေါ့နော်ဆိုတော့အဓိကမျှတာတဲ့အချစ်ဆိုတာအရန်ရှာဒါပေမဲ့အခုချိန်နောက်ပိုင်းမှာကျတော့ခံယူရကကျတော့တမျိုးဖြစ်သွားတာဗာလဲဆိုတော့အဲ့လိုမျိုးမျှတာနေလို့ရှိရင်တော့မှအချစ်တွေမျှနေလို့ရှိရင်တော့မှတယောက်နဲ့တယောက်ပြုတ်အောင်ထားနိုင်လားမထားနိုင်လားဆိုတာအရေးကြီးသေးတယ်နော်ချစ်တာပဲဂယူဆိုင်တာနဲ့မလုံလောက်ဘူးလေတခြားအပိုင်းနေမှာပါဟိုဘယ်လိုပြောမလဲခြားပိုင်းနေဆိုတာဘယ်လိုပြောမလဲဟိုကိုယ်ပျော်ရှင်မှုပေးနိုင်တဲ့အတိုင်းတာမှာကိုယ်နားလဲပေးနိုင်လားဒီလူကကိုယ်ချစ်တာပဲမဟုတ်ဘဲနဲ့ကိုယ့်ရဲ့စိတ်ကိုနားလဲပေးနိုင်လားကိုယ့်ရဲ့အကောင်းတဲ့အချိန်တွေပဲဖျက်ဆီးနာမဟုတ်ဘဲနဲ့ကိုယ့်ရဲ့ဆိုးတဲ့အချိန်တွေကိုရောသူတို့ဖျက်ဆီးပေးနိုင်လားပေါ့ချစ်တာကတော့အပေါ်ယံချစ်ပေးလို့ရတယ်လေနော်ဒီလူကြီးကိုကိုယ်မကြိုက်နေလို့ရှိရင်လဲ for sure ချစ်ပြလို့ရတာပဲဟာကြီးကိုဒါပေမဲ့အဓိကအရေးကြီးတာကကျွန်တော်ကိုယ်အခက်အခဲဖြစ်နေတဲ့အချိန်မှာဒီလူကဟိုပြော self center ပေါ့တကူကောင်းဆန်တဲ့လူလားအတ္တကြီးရဲ့လူလားကိုယ်ပြဿနာတွေကိုကျွန်တော်အရေးမဆိုင်ဖြစ်နေသူများသူ့ပြဿနာတွေကြီးပဲအရေးဆိုင်ပြီးတော့ဟာငါမငါအဲ့လိုဖြစ်နေလားအဲ့လိုကျွန်တော်အဆင်မပြေတော့ဘူးလေအဲ့ဘီပါဇက်ကပြောတာကတော့ချစ်တယ်ဆိုပြီးပြောရင်ပြောနေလိမ့်မယ်ဒါပေမဲ့ကိုယ့်အတွက်ကကိုဒုက္ခရောက်နေတဲ့အချိန်မှာအဲ့အချစ်ကြီးကအတော်မဝင်နေဘူးကိုယ့်အနေနဲ့ဘယ်လိုလုံးလူမျိုးလိုအပ်လဲဆိုတော့ကိုယ့်ရဲ့အလုပ်ကိစ္စနဲ့ပတ်သက်ပြီးအကြံပေးနိုင်မဲ့သူမျိုးထိုင်ပြီးတော့ okay we have to talk about it ငါတို့တစ်ခုခုလုပ်ကြရအောင်ငါတို့ဘယ်လိုလုပ်ကြမလဲဒီထက်မပူပြီးကောင်းအောင်လို့အဲ့လိုမျိုးတိုင်ပင်ပြီးတော့ဟိုတယောက်နဲ့တယောက်အပြန်လဲနားလည်နိုင်မိမဲ့သူဆိုလို့ရှိရင်တော့ပို့အဆင်ပြေရယ်လေဟိုကိုကပဲချစ်နေရပြီးတော့
ตู้ด้วยจีตู้ด้วยจีตู้ด้วยจีลงไปในในเบียนเราเลยกู้ลูกกูเพื่อเชิงตัวเราดอมเลยเขาดอมละได้เลยชีดีสุดหรอ balance เนี่ยว่ายังยืดยาวแต่แม่โอ้เพื่อเชิงหน้าบ้านเลยสุดหรอโอ้ไอ้สิ่งนี้เนี่ย future reference อันนี้เนี่ย solution นะดูเลยอะกูบอกมาเก่าเนี่ยดู solution เนาะแต่เปลี่ยนแต่ยังหมู่บ่เนาะเปลี่ยนเก่าแต่จ่าละจีไปกูเปล่าไปไม่ชุดได้ดูเพียงเลยว่าสิกูบอกมาเชิงใจเก่าหน้าดู solution เนาะอ๋อที่ไม่ต้องพิวเลยกว่าเปลี่ยนไม่ชินนะไม่ชิบุที่ยังละอ๋อที่ลุงเขาบอกมาเก่าเนี่ยงานอะไรเนี่ยเลยตู้บอกมาไปแล้วมาฟังว่าบอกไม่ชิบุ solution นะมางานอะไรเนี่ยเลยตู้บอกมาเปลี่ยนเก่าไปไหมงานตู้ไปแล้วมาเสียสิ่งยังไม่รู้อะไรเราสิเอกว่าเปลี่ยนเลยว่าบอกแต่เปลี่ยนแต่ยังหมู่บอกชิจีไปยี่จียังไม่หอบเอาดีกว่าหรอโอ้เสียดนาฬิโอดูได้ว่ามาสิ่งนั้นท่าไหน solution นะกูไอ้สิ่งนั้นเป็นยังเป็นยังไงนะเว้ย love is not that important ใช่ไหมพี่จงเนี่ยจริงๆอ่ะพูดจังไงจังเจ็บปีกว่าโอ้เจ้าหน้าที่ยังยายเว้ยเจ้าหน้าที่ยังรอยายบ้าไปที่ก้าเจ้าหน้าที่รอที่ก้าเจ้าหน้าที่บ้าเลยสุด relationship ว่าบ่ไอ้พวกเปลี่ยนกล้องโน้ตช้าๆมั้ยสมมุติเนาะอีกอ่ะไอ้ที่เสกกูน้ําไม่เลยอ่ะนัมเบอร์1เช็คอ่ะอ่ะอะยังอีจีอ่ะอาชาอย่านี่น้ําไม่เลยนี่สิไอ้ที่เสกกูเนเน่น้าไล่ไล่ไปสมมุติดีเฉยมาตูบาพี่โลดีสกาပြောอ่ะแหละดีเฉยมาตูบาโลดูหลุดออกอ่ะแหละดีเฉยมาโลตูปูเนี่ยแหละสรเอาอย่าอะลงน้าแหละอย่าอะลงกูเป็ดมั้ยสมมุติชูดาวตะคู่อ่ะนี่จี้ไปแล้วน้าแหละไปไหนเนี่ยสวนชื่อไอ้ที่เสกกูน้ําไม่เลยเฉยมาจรไอ้ที่หลุดได้อย่าไอ้กองว่าดาอฟเฟนซีฟดูเดียวด้วยขึ้นนี่เลยมั้ยดาก็กูไอ้ที่กูน้าได้มั้ยตูสรแล้วตุยอ้อมแม่ไม่เทนดีอยู่ไอ้ที่เสกกูอ่ะอู้เท่งที่น้าเลยเลยตัวสออย่างช้าเลยตีเลยสอไอ้ที่อ่ะโหลเจ็ดตัวนี่โหลเว้ยตีอ่ะมะอ่ะเนเน่ลิตีเลยโหลล่ะเทนน่ะพี่รู้ชิงอหลอไล่อหลอไล่ตีเลยมะอ่ะแท้มาแน่ๆเลยสอเลยตึกดอน้าไม่เลยจ๋าอูปอเนาะแต่ relationship อธิกตะเตะจองเนี่ยดาผ่องเปลี่ยนน่ะดิบายจองเลยปัตตาญาดาอูตีป่ะแต่แม้อธิกรอบทุกปัตตาเนี่ยบาเลยสอกูอม่าโหตะเมียอม่าหลุดตาอย่างก็จะ relation ทุกคนว่ากูเมียม้าเนี่ยได้มั้ยล่ะบลูเว้ยพี่ๆอาชีพอ่ะตัวนี้เนี่ยด้วยแก่ตรงว่าอสินปีเก่เลยกว่าได้มั้ยล่ะแต่แต่เฉยมาตาเตียวเนี่ยเตียววีกว่าว่าล่ะเว้ยชื่อเลยด้วยเนี่ยเฉยมาเบรอมากุกๆโกเลยอะไรโหลမျိုး self worth ကို never doubt မလုပ်ခဲ့ဘူး relation ทุกคนမှာกูอ่ะเบรอมา insecure မဖြစ်တင်ပြောချင်တာกว่าได้ล่ะဟိုกูอ่ะဘလောက်ပဲပြောမှာဆိုလို့ရှိရင်မလနေလို့ရှိရင်တော့မှာกว่ากูအရင်ဟိုအချိန်နေဆိုးပြီးတော့ပင်မန်းနွမ်းနေပြီးထားရဖြစ်နေလို့ရှိရင်တော့မှာกูဘယ်ဒါမှမဟုတ်กูစော်အနေနဲ့อ่ะတည်ရမလားကို supporting ပေးနိုင်ရမယ်အာ you still look ဟုတ်ဒီဖြစ်စီမဟုတ်ဒီဖြစ်စီကွာဟုတ်တယ်မလား I know I look terrible လေတည်ရမလား I know I look like shit ဒါပေမဲ့ကိုအနေနဲ့ oh you look beautiful still ဆိုလို့ရှိရင်လူတိုင်းကတော့ oh motivation လေးရောရသွားတာပဲလေ relation တစ်ခုမှာကိုစိတ်ကိုဟိုချိုးနေတဲ့သူပေါ့နော်အဲ့စီအဲ့လိုလူတွေကိုအရင်မုန်းတယ်အဲ့လိုလူတွေတွေ့ပြီဆိုလို့ရှိရင်လည်းချက်ချင်းတခါတန်းဖြတ်တာဘာဖြစ်လို့လဲဆိုတော့ကိုအတွက် mentality အတွက်မကောင်းလေဒီလူတွေအမြဲတမ်းကိုကိုတည်ရမလားဟို compliments ပေးရတာစာလို့ရှိရင်ရှုံချနေကွယ်ဘာဖြစ်လို့မှန်းအောင်မသိဘူးအဲ့လိုရှောင်းချနေရဆိုလို့ရှိရင်တော့ဒါမဟုတ်သေးဘူးဒါယောက်ျားကောင်တယောက်ရဲ့ဟိုအရေးအချင်းနေနေလဲမကိုက်ညီနေဘူးသိရမလားဒါကိုပြောတချို့ရဆိုလို့ရှိရင်ကြတော့ကိုနဲ့သူနဲ့ရှိနေတဲ့အချိန်မှာတမျိုးပြီးရင်သူတငယ်ချင်းနေရှေ့ရောက်သွားပြီဆိုလို့ရှိရင်ကြတော့အချိုးကပြောင်းကျင်တယ်အချိုးကပြောင်းကျင်ပေမဲ့အဲ့အချိုးပြောင်းတဲ့အပေါ်မှာအင်စီကတုံ့ပြန်လိုက်မိပြီဆိုလို့ရှိရင်လေအင်စီအနေနဲ့ဒါအင်စီကဖောင်းတာအင်စီကမာတာပဲဘလို့တော့တော့လွတ်မှာမဟုတ်ဘူးအဲ့လိုမျိုးလူတွေ narcissist လို့ခေါ်တာပေါ့နော်သူတို့ကကြတော့အဲ့လိုလူမျိုးတွေကဘယ်တော့မှကိုမှန်မှာမဟုတ်ဘူးကိုမှန်နေလို့ရှိရင်လည်းကိုမှားနေမယ်ကိုမှားလည်းကို you are always in the wrong you're always in the wrong ကိုအနေနဲ့ information တခုပြောပြလို့ရှိရင်လည်းအဲ့ information ကမှားခြင်းမှားနေမှာ although is correct ဘာဖြစ်လို့လဲဆိုတော့သူကမှန်နေတာကိုအရင်ကြိုက်တာကိုမှန်မဲမှန်ခြင်းနဲ့အမားတခုသူတို့လှုပ်လဲသူတို့ပဲမှန်မှာပဲပြဿနာရှာလဲကျွန်မပဲမှားပါမှာအဲ့လိုလူမျိုးတွေနဲ့တော့အင်စီအရဝေရှောင်းနဲ့တွဲမိလို့ရှိရင်လည်းအဲ့လိုမျိုးလူမျိုးတွေနဲ့တော့အကောင်ဆုံးကင်းကင်းရှင်းရှင်းမှနေရပေါ့အဲ့လိုမျိုးလူမျိုးတွေလည်းမကြိုက်ဘူးဟို तू ကကိုဘယ်လိုပြောမလဲနှိမ့်ချလိုက်လို့ကိုကနှိမ့်ချသွားတာမဟုတ်ဘူးသူတို့ရဲ့စကားအပြောဆိုအတုံးနှုံးပေါ်မှာသူတို့ရဲ့စာရိုက်တာသူတို့ရဲ့အချင်းစာရိုက်တာကိုသူတို့ဖော်ပြသွားတာပြောမယ်ဆိုလို့ရှိရင်အဲ့လိုပြောလိုက်လို့လည်းကိုကတမိုးရော်သွားတာမဟုတ်ဘူးကိုကအေးဆေးပဲလေဆိုတော့အင်စီကိုဆိုလို့ရှိရင်အမြဲရန်ဖြစ်လို့ရှိရင်အဲ့ဘာပေါ့နော် relationship တစ်ခုနှစ်ခုကြာမှာပေါ့ရန်ဖြစ်လို့ရှင်တောင်းနဲ့တယောက်လေးအဲ့လိုမျိုးစကားရမလုံးမလုံးဘယ်တော့မှအောက်တိုင်းကြားလိုက်စကားလုံးလေးနဲ့မပြောဘူးအင်စီဘလောက်ပဲစိတ်ဆိုးနေစီအင်စီ order တဲ့အချင်းရှိတယ်ကွာအီးအောင် yelling လောက်တတ်တယ်ကွာဒါပေမဲ့ that's it that's an extent ပဲလုံးဝလူတယောက်ကိုဟိုမှန်ဘလောက်ပဲဒီလူအကြောင်းတယောက်ရဲ့အကြောင်းသိထားပါစေကွာသူတို့နှိမ်ချိုးပြီးတော့ဘယ်တော့မှမပြောဘူးဟို gentleness စကားလုံးလေးနဲ့ပေါ့နော်
ไอ้ลูกสกลงนี่เปล่าได้หายเลยไม่ใจสรุป relation ดิมาဆိုလို့ရှင်တော့အဓိက AC previous relation တွေဆိုလို့ရှင်တော့အဲ့ဓာတွေအကြောင်းပြတ်တာများမှာတဲ့ because ဟိုအရာအလုံးကို AC ကဖြစ်ချင်းကျင်တယ်ပြဿနာဖြစ်တယ်ဆို solution ရှိတယ်ထွက်မပြေးနဲ့တိလားထွက်မပြေးနဲ့ဆက်သိရင်ဆက်ရမယ်ပြတ်သိရင်ပြတ်ရမယ်ဒီပြဿနာကြီးကိုထွက်ပြေးတော့လဲဘာလုပ်မှာလဲဟုတ်တယ်မလားဆိုတော့ဟိုနောက်ပိုင်းကျတော့လဲစိတ်ကုံသွားတာပါ relationship တွေကိုလားဘာလို့လဲဆိုတော့ကိုကိုနဲ့ကြီးကြိုက်မနေတာတွေကများတော့လေမေပြောသလိုပဲပတ်ဆိုင်ရှာရတယ်ပတ်ဆိုင်ရှာပြီးလို့ရှိရင်ခီးလျှောက်ထွက်တယ်လို့ပဲလောက်တော့မှာဒီစားဆုံးနေတဲ့သူ့ငွေချင်းတွေပါပြန်လုပ်ကြရတယ်ပြောလို့ပဲရှိတာအေးတိရှိရဲ့အဖေလို့လဲဆိုတော့အင်စီမှာခရင်ချစ်တစ်ခုရှိအားပါလဲဆိုတော့ကိုတွဲလာရဲ့လူက for example ကိုတနေ့တွဲရင်တွဲမယ်နှစ်နေ့တွဲရင်တွဲမယ် on and off တက်မှာတော့အဲ့လိုမျိုးဟိုတွဲတဲ့ဟာမှာဒီလူနဲ့ကိုလူကကိုနဲ့ကအရန်ကိုအကျွမ်းတဝင်တည်ထားပြီးသွားပြီကွာဟုတ်တယ်နော်ဒီလူနဲ့တွေ့နေတဲ့အချိန်မှာကိုကိုတင်ရချင်းနေနေတော့မှအဲ့လောက်ထိတွေ့ရင်တော့တွေ့ရမှာမဟုတ်ဘူးဒီလူနဲ့ကိုနေရတာနှစ်ယောက်တစ်ယောက်ဖြစ်သွားတဲ့အတွက်ကြောင့်ဆိုတော့ပြတ်သွားတည်တိုင်အောင်တော့ပြတ်သွားတယ်ဆိုတာက relationship အဆင်မပြေလို့ပြတ်သွားတာကွာဟိုဘာမှဟို AC ကမကိုလေးမတဲချင်မရှိတာလားမသိဘူး AC ထင်တာကတော့လေ AC တို့လေးမျိုးကစိတ်ဆက်တယ်အခုချိန်မှာကွာ AC တို့တစ်ခုဖောင်းကြည့်လိုက်ဖောက်ပြန်တယ်ဆိုလို့ရှင်အော်ပြီးပြီဆိုလို့ရှင်လေနောက်လည်းကြောင်မရှိတော့ဘူးအချိန်နဲ့နဲ့ယူရတယ်ကွာဒါပြီးပြီဆိုမေ့သွားပြီဆိုလို့ရှိရင်လည်းဟိုမေ့ပလိုက်ရောအရင်ခေါင်းထဲမှာမထည့်ထားအောင်အဲ့ဒါသူတို့ချင်းလုံးလုံးအာကြည့်လို့တော့မဟုတ်ဘူးနော်အဲ့ဒါကိုယ်စိတ်ကိုယ်ကိုတက်တာရအောင်လို့ဘာလို့လဲဆိုသူတို့မုံကြီးနေတယ်သူငေါ့အောင်လှုပ်သွားတာဆိုပြီးတော့ဖြစ်နေရဆိုလို့ရှိရင်ကိုယ်အနေနဲ့လေကာမာဆိုလို့ဒီမှာအဲ့လိုမောဟတွေဒေါသတွေကြားထဲမှာမနေခြင်းဘူးဩသူငေါ့အောင်တော့မှအဲ့လိုလှုပ်ခဲ့ပြီးသွားပြီပဲလေရှားတယ်လေငါလည်းငါဘဝကိုပျော်ပျော်ရွှင်ရွှင်နဲ့ happily ငါနေမယ်သူငေါ့အောင်စိတ်ဆင်းရဲမှုပေးတာအဲ့မှာပဲတော်တဲ့မြေဒီထက်ဒီနေ့ရစပြီးတော့စိတ်ဆင်းမြဲတော့ဘူးဆိုတော့စိတ်နဲ့တာလင်းကိုကဆက်ပြီးတော့ပျော်နေတာမေ့လိုက်တာပေါ့เนาะအဲ့တော့အမှတ်သေးရင်တိတ်မရှိဘူးဒါပေမဲ့ပြန်ဆုံနေဆိုလို့ရှိရင်လည်းတငယ်ချင်းနေနေပေါင်းလို့ရတယ်အဲ့လိုမျိုးအဲ့လိုမျိုးလေးရောရှိပါတယ်ဒါပေမဲ့အဲ့အကန့်အဲ့ကန့်တော့မကျော်နဲ့ပေါ့တော့တခါလေကြောက်လို့ရှိရင်အဲ့စီကန့်မဲ့ကိုပဲပြန်ဖောက်ဖြတ်နေရဆိုတော့ဟုတ်တော့မဟုတ်သေးဘူးကိုလည်းသိရမလားနည်းနည်းလေး put a break to it ပေါ့เนาะနည်းနည်းလေး break တော့အောက်ပါမယ်အင်းဒီနေ့ကအဲ့ teach မှာတက်လာတဲ့တယောက်နေကြတော့တငယ်ချင်းလိုပဲဆက်ရှိနေသေးတာပေါ့ခင်ပါတယ်အဲ့ဒီကအကောင်လုံး Netflix ပဲပဲလေဘာလို့လဲဆိုအချိန်တစ်ခုကြာသွားတယ်ပြစ်တာလည်းကြာသွားပြီဆိုပြီးအချိန်တစ်ခုမှာလေမမီတော့ဘူးမှန်တိုင်းပြောတာအဲ့ဒါပြီးသွားတဲ့အချိန်မှာအများကြီးအစ်စ်စ်တွေထပ်ဖြစ်တဲ့အတွက်ကြောင့်လဲဟိုလူတစ်ယောက်ကို grudge လည်းအကြိုက်မထားခြင်းအောင်ပြပြရတဲ့ဟာတွေမေ့သွားတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ grudge မထားဘူးပြီးသွားပြီလေကိုယ်နဲ့မပတ်သက်တော့ဘူးလေပြီးပြီပေါ့ that's the extent of it အများကြီးမတွေးဘူးအင်စီကလေဘယ်လိုမှမသိဘူးအများကြီးမတွေးဘူးခုနောက်ပိုင်းအင်စီတယောက်တည်းပဲမြင်ရတယ်။အင်းတယောက်တည်းပဲမြင်ရဖို့များပါတယ်။အင်စီနေနေလဲဟိုကို record recovery unit တုံးပဲရှိသေးတယ်။ဒီနောက်ဆုံး relationship ကြီးอ่ะ။ဟို relationship တိုင်းမှာတော့သူ့အခက်ခဲနဲ့သူရှိတယ်။မှန်ရဲ့။ဒါပေမဲ့နောက်ဆုံးဟာတော့အဆင်ပြေ။ဆရာစိတ်ကောလူရောရန်တောင်းသွားတာဖြစ်တဲ့အတွက်ကြောင့်။အချစ်ရေးအချစ်ကိုဘယ်လိုပြောမလဲ။ကိုးကွယ်ဖို့နည်းနည်းတတ်တာလေ။ဟိုအနာနာကဖို့စပါတော့မနည်းနည်းအချင်းယူပါအောင်မယ်အလောက်ထိလူတယောက်ကိုရင်ုံကြီးရှိတော့မှာမဟုတ်ဘူးဆိုတော့လေဟုတ်ပါဗျာ